ကဲအနေနဲ့ရကရွှေစကားငွေစကားမိတ်ဆွေအားလုံးကိုစိတ်နှပြကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွမ်းဆောင်နိုင်မှုနိုင်ကြပါစေ။ကံဉဏ်ဝရိယသုံးချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။အထူးသဖြင့်အခုလိုကိုဗစ်ခုခံစစ်ကိုဆင်နွှဲနေကြတဲ့အခါသမယမျိုးမှာမိမိတို့ရဲ့ကံအစွမ်းဉာဏ်အစွမ်းဝရိယအစွမ်းတွေကိုမမေ့မလျော့မပေါ့မဆတတိကြီးစွာအသုံးချပြီးတော့အန္တရာယ်ကင်းအောင်ဘေးကင်းအောင်အသုံးချတော်မူနိုင်ကြပါစေကြိုးပမ်းတော်မူနိုင်ကြပါစေလို့လဲထပ်မံပြီးတော့ဆန္ဒပြုဆုတောင်းတိုက်တွန်းလိုက်ပါတယ်ခင်ဗျကိုဗစ်ကြောင့်ကတော့လုပ်ငန်းဆောင်တာတွေလူမှုရေးစီးပွားရေးမိသားစုရေးအခြေအနေတွေအပြောင်းလဲတွေတော့ဖြစ်ကုန်တာပေါ့နော်အဲ့တော့အဆိုးတွေကအကောင်းအရှုံးတွေကအမျက်အဖြစ်နဲ့လဲအသုံးချတော်မူနိုင်ကြပါသေးဗျအလုပ်တွေထစ်သွားရက်သွားနားသွားတဲ့ထဲမှာစာနယ်ဇင်းတွေလည်းအများကြီးပါတယ်ပေါ့နော်သတင်းစာတွေဂျာနယ်တွေရက်ကုန်ကြရတယ်အဲ့တော့ဟိုပထမတစ်ချိန်တုန်းကလည်းပဲကိုဗစ်ပထမလှိုင်းတုန်းကလည်းပဲအဲ့လိုရက်ပြီးခဏပြန်ထွက်ကြတယ်ထွက်ပြီးတော့ပြန်ဝင်သွားကြတယ်အခုတချို့လည်းပြန်ထွက်လာပြီတချို့ဆိုလည်းထွက်ကိုမထွက်နိုင်တော့ဘူးပေါ့နော်ဆိုတော့ကျွန်တော်တို့မနောမယကံပြီးတာဂျာနယ်ကတော့နောက်တစ်ပတ်ကိုပြန်ထွက်ပါမယ်ခင်ဗျမနောမယကံပြီးတာဂျာနယ်နောက်တစ်ပတ်ဆိုပြန်ထွက်လာပါပြီဆိုတော့ဟိုဖြန့်ကြီးဈေးကွက်တွေကနီးမျိုးစုံပြောင်းသွားပြီဆိုတော့လက်ပွေဆိုင်နေတို့အရင်တော့ဆိုလမ်းထိပ်တိုင်းလို့ရက်ွက်တိုင်းလို့မှဂျာနယ်အယောင်းဆိုင်တွေရှိတယ်အခုအဲ့ဒါတွေလည်းတော်တော်လေးပျောက်သွားပြီပေါ့နော်ဆိုတော့သတင်းစာလိုမျိုးပဲရက်ွက်တဲ့လမ်းထဲမှာအိမ်နိုင်ရောက်လိုက်ပို့တဲ့ဖြန့်ကြီးမိတ်ဆွေတွေကိုပဲအားပြုရတဲ့အခြေအနေရောက်သွားပါပြီဆိုတော့မနောမယဂျာနယ်ကလည်းပဲအရင်လိုဆိုင်မှာသွားဝယ်မယ်ဆိုရင်စိတ်မချရတော့ဘူးသတင်းစာပို့တဲ့သူတွေစီမှာပုံမှန်မှားထားရင်တော့စိတ်ချပါလိမ့်မယ်ဒါကြောင့်အများအားမှားယူနေကြမိတ်ဆွေများအတွက်လည်းနောက်တစ်ပတ်ဆိုမနှောမရကြနဲ့ပြန်ထွက်ပါပြီဆိုတော့တရင်ကောင်ပါပါတယ်ပုံမှန်မှားယူမထားသောမိတ်ဆွေများလည်းပဲမနှောမရကြနဲ့လေးဖတ်ချင်တယ်ဆိုရင်အဲ့ဒါကိုလက်ကွက်တဲ့လမ်းထဲမှာသတင်းစာပို့သောဂျာနယ်ပို့သောမိတ်ဆွေတွေစီမှာအပတ်စဉ်ပုံမှန်မှားကြားထားခြင်းအဖြစ်ကဲမနှောမရကြနဲ့တစ်ပတ်တစ်ကြိမ်မိတ်ဆွေတို့စီကိုရောက်လာပါလိမ့်မယ်လေဗျာမနှောမရကြနဲ့သက်တမ်းတောင်တွက်ကြည့်လိုက်တော့2001မေလမှာကျွန်တော်တို့စထွက်ခဲ့တာအဖမင်းနေခကြီးကြပ်မှုဥဆောင်မှုနဲ့သူစထွက်ခဲ့တာဆိုတော့အခုတက်တန်းတော့20တဲ့ရောက်သွားပြီကျွန်တော်အဖအစင်လှုပ်လိုက်ကြည်တန်း20ဆိုတဲ့တက်တန်းဖြစ်သွားပါပြီဒီမနှောမရကြနဲ့ဘယ်လိုပဲဖြစ်ပေါ့နော်မြန်မာနိုင်ငံရဲ့တက်တော်ရှိဂျာနယ်တစ်စောင်ထဲမှာတောင်းဒါစီရင်လေးဝင်စားပြုတ်ပြီလို့ပြောရမှာပေါ့နော်အဲ့တော့20ရှိသွားပါပြီဆိုတော့နှစ်ပေါင်း20လုံးဇက်တိုက်အားပေးလာခဲ့ကြတဲ့မိတ်ဆွေအားလုံးကိုလည်းကျေးဇူးလေးတင်ပါတယ်ဝမ်းလည်းတာပါတယ်ဖာကျိုးကြည်ရကျိုးလည်းနှက်ကြပါသေးအဲ့တော့ဆောင်းရီအားဖြင့်ဆိုလို့ရှိရင်လည်းအမှတ်1000နာကိုတော်တော်ကတ်သွားပြီ1000နာကိုကတ်သွားပြီ980ကျော်လာပြီဆိုတော့ကျွန်တော်တို့အမှတ်900ပြည့်အမှတ်900ပြည့်ကလေးကကျွန်တော်တို့ကအဲ့900ပြည့်အမှတ်100အခမ်းအနားလေးလုပ်ဖို့ဆိုပြီးတော့စီစဉ်တာအဲ့ဒီတုန်းကလည်းကိုအကြောင်းကြောင်းနဲ့ကိုကျွန်တော်တို့ကနောက်ကြပြီးကိုဗစ်ပါလဲဝင်လာရောအခုကအမှတ်900ပြည့်တုန်းကဆိုကျွန်တော်တို့လွယ်ကြီးအမှတ်100တွေပါလောက်လာတာရှိတယ်အသင့်ပဲ ready ပဲအခုကတော့အဲ့1000ပြည့်မှာတွဲရမှာဖြစ်နေပြီနော်ပွဲရဂျာနယ်အဆောင်1000ပြည့်ပွဲဖြန့်တဲ့လွယ်ကြီးက900ပြည့်လောက်လိုက်အဲ့လိုကြီးပဲနော်အဲ့တော့မနှောမရဂျာနယ်ပရိသတ်များလည်းပဲနော်အဲ့ဒါမိတ်ဟောင်းမိတ်တင်များလည်းပဲနောက်တစ်ပတ်ရှိလာမယ်တပတ်မှာမနှောမရပြန်ထွက်ပါမယ်ဖြန့်ကြီးနဲ့ပတ်သက်ပြီးတော့ဆက်သွယ်စုံစမ်းရင်ကျိုးဖုံးရန်ကုန်ကျိုးဖုံးပေါ့3 1 245 363ည3 1 245 363ညအဲ့ဒါတစ်လုံးနောက်တစ်လုံးက3 1 2525 38 3 1 2525 38အဲ့ဒီကျိုးဖုန်းနှလုံးကိုဆက်သွယ်ဆုံးနှံကြည့်နိုင်ပါတယ်တချို့မြို့နယ်လိုဟာမျိုးလေးတွေမှာကကြတော့ပုံမှန်ဖြန့်ကြည့်နေကြမိတ်ဆွေတွေအကုန်လုံးကပြက်သွားပြီဈေးကွက်ကဆိုတော့ယူနေကြသူတွေမယူနိုင်တော့ဘူးလမ်းမဆက်သွေးတွေကလည်းကိုလိုကလန်ဖြစ်ကုန်တယ်ဆိုတော့ကဲကိုရက်ကွက်ကိုပတ်ဝန်းကျင်ကိုဒေသမှာရွာပဲဖြစ်ပေါ့နော်လိုချင်တဲ့လူ10ယောက်15လောက်စုပြီးတော့ငါတို့စုပြီးမှာကြအောင်ဆိုရင်ရောပို့ပြီးလို့အဆင်ပြေမလားဆိုတာအခုနဖုန်းနံပါတ်တွေကိုလှမ်းပြီးဆက်သွယ်စုံစမ်းကြည့်ပါဗျနော်ကျွန်တော်ရဲ့ဓာတ်ရိုက်ကိစ္စတော့မဟုတ်ဘူးဖြန့်ကြီးရဂျာနယ်ဖြန့်ကြီးကျွန်တော်ဓာတ်ရိုက်ကိစ္စတော့မဟုတ်ဘူးအဲ့တော့ကျွန်တော်တို့အရက်ဒေတာကျမတို့အရက်ဒေတာကိုမနှောမရဂျာနယ်လို့ကျင်ပါတယ်ဘလို့ဆိုရင်ပို့ပေးနိုင်မလဲဘယ်နဲ့ဆောင်လောက်စုပြီးမှာရင်ပို့ပေးနိုင်မလဲဆိုတာလေးစုံစမ်းရင်
ရန်ကုန်ကျိုးဖုံ31 245 363ညနောက်ရန်ကုန်ကျိုးဖုံ31 2525 38အဲ့ဒီကိုဆက်သွယ်ဆုံးနိုင်ပါတယ်ခင်ဗျကဲမနှုံးမရကြရင်ပြိဿများအတွက်မနှုံးမရကြရင်ပြန်လာပါပြီနော်ကဲအခုကတော့ကျွန်တော်ညစဉ် live အဖြစ်နဲ့ကြိုးစားပြီးတင်ဆက်ပေးနေတဲ့ရွှေစကားငွေစကားအော်တိုဘာလ18ရက်နေ့အတွက်ဖြစ်ပါတယ်ခင်ဗျအော်တိုဘာလ18ရက်တနင်္ဂနွေသားသမီးများဒီလိုနေ့တွေမှာစက်တူတွဲပြီးလို့မကိစ္စစာချုပ်စာတမ်းစင်စရာကိစ္စတွေကောင်းတယ်အစားအသောက်တို့မုံပဲသေးစားတို့စိုက်ပျိုးရေးထွက်ကုန်တို့ဆေးဝါးတို့ကျန်းမာရေးကုသရေးဆိုင်ရာလုပ်ငန်းမျိုးတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်ဒါကြောင့်အစားအသောက်နဲ့ပတ်သက်တဲ့လုပ်ငန်းတွေဆေးဝါးတို့ကျန်းမာရေးကုသရေးဆိုင်ရာလုပ်ငန်းမျိုးတွေမှာထူးထူးခြားခြားအခြေအနေကောင်းအခွင့်အလမ်းကောင်းတွေပေါ်ပေါက်နိုင်ပါတယ်ဆန်တို့စီတို့ဆေးတို့စားတို့စပါးစက်မှုစိုက်ပျိုးစိတ်စာအုပ်စာတမ်းအဲ့လိုအလုပ်တွေလည်းအကျိုးထူးနိုင်ပါတယ်အုပ်စုအဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စများကောင်းပါတယ်နောက်ညှိမြနှိုင်းမြမပြေမလဲတယောက်နဲ့တယောက်အထင်မြင်လိုနေတဲ့ကိစ္စများဖြည့်ရှင်းကြမယ်ညှိကြနှိုင်းကြမယ်ဆိုရင်လည်းကောင်းပါတယ်ထီဝါဒနာပါရင်ကိုကနန်းတစ်ကနန်းနဲ့စာရတီကိုထိုးအောင်ပါဒီလိုနေ့တွေမှာငွေတွေပြည့်စည်တွေအလေအလွဲအဆုံးရှုံးအပြောက်ချများတတ်တယ်သူတို့ဘာပြဿနာဂျာညက်သူများကိစ္စခေါင်းခံရဆိုတာမျိုးလေးတွေလာကြုံရတတ်တယ်အနိကမိတ်ဆွေရင်းနေနဲ့ညှိမြနှိုင်းမြအထင်မြင်လွဲစရာစိတ်သဘောကွဲစရာလေးတွေဖြစ်တတ်တယ်အဓိကတော့အဲ့ငွေတွေပစ္စည်းတွေအလေအလွဲအဆုံးရှုံးအပြောက်ချများတာအဲ့ဒါလေးသတိပြုသိချင်ပါတယ်ဗျဒီလိုနေ့တွေမှာတနင်္ဂနွေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ညောင်ရွက်ကလေးတရွက်နဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အညိုရောင်တို့အနီရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုတ်ပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ညောင်မင်ကြီးကြီးတွေမှာရုပ်ကစိုးကိုမေတ္တာပို့တာတိုင်တယ်ဆူတောင်းခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါတနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများအလက်ရောက်လို့လာပါပြီဗျာဒီလိုနေ့တွေကိုဟောရတာဝမ်းသာစရာတော့ကောင်းတယ်အရေးလာနေဘူးကစားအောင်ဆိုသလိုပဲမိတ်ဆွေနေဘူးခံခဲ့ရသမျှကံကြမ္မာအပူဒဏ်ကိုခံခဲ့ရသမျှအခုငိမ့်ညမ်းတဲ့နေ့ကိုရောက်တာလို့ပြောလိုက်ချင်ပါတယ်မရတော့ဘူးအောင်မေးတဲ့ငွေပစ္စည်းတွေရလာတတ်တယ်ခက်ခက်ထင်ကိုကြံ့ကြံနေတဲ့ကိစ္စတွေပြန်ပြီးအဆင်ပြေသွားတတ်တယ်ထွက်နေတဲ့ပစ္စည်းတွေပါပြန်ဝင်လာတတ်တယ်ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလှုပ်ဖို့ကိုင်းပဲချစ်သူကြီးစားတွေပါနဲ့ပြန်လည်ဆုံစည်းရတတ်ပါတယ်ဒါကြောင့်ကဲအခြေအနေကတော့ကံတကားပွင့်ပြီအရမိတာဝင်ပြီးတော့စူးစမ်းစရာရှိတာစူးစမ်းပြီးတော့ကဲနှစ်ထပ်ချိမှမှတ်မိမယ်ဆိုတဲ့အတိုင်းတချို့ကိစ္စတွေမှာအကြောင်းကြောင့်ခက်ခဲထင်ကိုကြံ့ကြံနေတဲ့ကိစ္စတွေပြန်စမလားပြန်စူးစမ်းမလားအလွန်ကောင်းပါတယ်ဗျနော်အဲ့တော့အထူးသဖြင့်သားသမီးအောက်လက်ငယ်သားတပိဒီပန်းအလုပ်သမားတွေနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေအောင်မြင်တတ်တယ်ရတနာပစ္စည်းလက်ဝယ်လက်စားကိစ္စရွှေတို့ရတနာလုပ်ငန်းတို့ကောင်းတတ်တယ်လျှက်စစ်ပစ္စည်းလျှက်စစ်လုပ်ငန်းတွေအလှကုံအလှပြင်းဆိုင် fashion design အမှုပညာအလှပရေးရာလုပ်ငန်းမျိုးတွေဝက်ဝါလှေလှဲအဲ့ဒီလိုအလုပ်တွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ထီဝါဒနာပါရင်၄ကနန်း9ကနန်းနဲ့စတဲ့တီကိုထိုးအောင်ပါဒီလိုနေ့တွေမှာလူဆိုတဲ့သဘောကလည်းလေအစင်မပြေတော့ကလည်းအစင်မပြေလို့ကိုမပြောချင်တယ်လို့မဆက်ချမ်းခြင်းလို့မတူးတယ်လို့မတန်းတယ်လို့အမလေးအစင်ပြေလာပြန်တော့လေပတ်စံလေးရွှင်လက်လေးရွှင်လုပ်ငန်းလေးအောင်မြင်လာတော့လေကြီးလို့ကိုမရဘူးတောင်းအောင်မကြုံမျက်ခွက်ကိုဝါဆိုတာဆိုပေါ့နော်အဲ့တော့အစင်ပြေပြန်တော့ပြေတဲ့အတွက်အမြင်ကခံရတတ်တယ်တမင်တက်ကိုညစ်တာတို့ကြောက်တွန်းတာတို့တို့တာထောင်းတာတို့ကြောက်တွန်းတာတို့ဆိုပြီးလာကြုံရတတ်တယ်အဲ့ဒီမှာဘာမုံညာမုံနဲ့ရက်ွက်ရုံသွားရှင်းရတို့ရဲစကားရောက်တယ်လို့ဖွားဟဲ့ဘာမှတော့မစိုးရပါဘူးရုံသွားလက်ဖိတ်တောက်ပြန်လာရုံပဲပေါ့နော်အဲ့ဒါလေးတော့လာကြုံရတတ်တယ်တိုးတော့ကိုယ့်ဘက်ကမာမာတင်းတင်းသာကြိုးစားပါကံကောင်းနေတဲ့နေ့ဖြစ်တဲ့အတွက်မာမာတင်းတင်းကြိုးစားခြင်းပါလေကြိုးစားသိခြင်းပါလေအထူးသဖြင့်ရည်ရွယ်ချက်ဟောင်းလုပ်ငန်းဟောင်းတွေငွေဟောင်းပစ္စည်းဟောင်းကိစ္စတွေပြန်ကြိုးစားသိခြင်းနဲ့ဒီလိုနေ့တွေမှာတနင်္လာသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အစိမ်းရောင်ရက်တောင်လေးတစ်ချောင်းနဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့စုကောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အစိမ်းရောင်တို့အဖြူရောင်တို့အနှက်ရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ကလေးငယ်တွေနဲ့ပတ်သက်တဲ့အလှူဒန်းကုသိုလ်ကောင်းမှုကလေးတွေကိုမုံပဲသေးစားဝေကျွေးတာတို့အစားအသောက်အဝတ်အထည်ဝေတာဒါနလုပ်တာတို့အဲ့ဒါကလေးများနဲ့ပတ်သက်သောကုသိုလ်ကောင်းမှုပြုခြင်းအားဖြင့်လည်းပဲကလေးတွေပျော်သွားရင်ကိုယ်မှာကံပွင့်လက်ရှင်ဆိုတဲ့အကျိုးထူးစေပါလိမ့်မယ်ခင်ဗျာကဲကိုနာကလေးတွေပြောကြပါစေနော်အဲ့ဒါတင်းနှင်းလာသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဗျာဒီလိုနေ့ဒီမှာကမထင်မှတ်တဲ့မိတ်ဆွေတို့ဆရာသမားတို့စီကအကူကြီးကောင်းအကြံဉာဏ်ကောင်းပညာကောင်းတွေရတတ်တယ်ကိုဘဝဒုတရဒုတကြောင့်ကိုလုပ်ငန်းအောင်မြင်ကြောင်းဒီလိုမလုပ်နဲ့ဒီလိုလုပ်ဒီလိုမလုပ်နဲ့ဆိုတဲ့အကြံဉာဏ်ကောင်းတွေပညာကောင်းတွေတိုးတတ်တယ်မြေကိစ္စဖုန်းကိစ္စအမွေကိစ္စ
ရိဘောကပေပြောင်းပန်ပရိပကြီးပပုစသဖြင့်ကြာသာရိနဲ့အလုပ်ပြီးပညာရေးဆိုင်ရာလုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ဘာသာရေးပညာရေးနဲ့ဆက်နွယ်ပြီးတော့ဝမ်းသာစရာစိတ်ချမ်းသာစရာတွေနာမည်ကုန်သတင်းတိုးတက်စရာတွေစုတူးပွဲတူရတယ်လို့မျိုးတွေမဲပေါက်တယ်လို့အမွေရတယ်လို့မျိုးထူးခြားအောင်မြင်မှုတွေလည်းကြုံရတတ်ပါတယ်ထီဝါဒနာပါရင်နာဂနန်း6ကနန်းနဲ့စားတဲ့ဒီကိုထိုးအောင်ဒီလိုနေ့ဒီမှာကိုယ့်ရဲ့ကံကကောင်းမိမဲ့ဆွေမျိုးတို့မိတ်ဆွေတို့လှုပ်ဖို့ကံဘက်တို့အတွက်ပူပင်သောကလေးတွေများတတ်တယ်သူတို့ရဲ့တာရေးနာရေးကိစ္စဒုက္ခဆိုတာတွေကိုကိုကကူညီဖြေရှင်းရတာမျိုးကြုံရတတ်တယ်နော်အဲ့တော့ဒုက္ခတဲ့ကျွန်တော်ဗမင်းတင်ကပြောသွားတယ်ဟဲ့အောင်ဒုက္ခကတော့ဟုတ်ပြီကွာတဲ့မင်းဒုက္ခပါလေတဲ့ကျွန်တော်လည်းမစင်စားမိပါဘူးဗျာဒီဒုက္ခကတော့မကောင်းလို့မရှိလို့ကြုံတဲ့ဒုက္ခပေါ့ကိုဖြစ်တဲ့ဆင်းရဲခြင်းပေါ့ကွာတဲ့ဒုက္ခဆိုတာကတော့ဒုက္ခဆိုတဲ့ချမ်းသာကြောင့်ဖြစ်တဲ့ဆင်းရဲခြင်းကိုခေါ်တာကွာအဖချမ်းသာကြောင့်ဆင်းရဲဖြစ်တယ်ဆိုတာရှိလားဩဆိုကြပါစို့ကွာသူများလေးတွေဆိုင်ကတဲ့ဝီစီးနေတယ်ကိုကမစီးရအောင်ခြေချင်းရှာရတယ်စပိန်အစုပ်လေး6ချက်နဲ့ဒုက္ခရောက်တယ်ပေါ့ကွာဆိုင်ကမရှိတဲ့အတွက်ဒုက္ခရောက်တာအမလီဆိုင်ကမရှိလို့ဒုက္ခရောက်လိုက်တာအဲ့ဒါနဲ့အမလီအခြေအနေပြီးတော့ကံကောင်းတဲ့အခါဆိုင်ကလေးဝင်နိုင်သွားတယ်ဟဲဆိုင်ကလေးနဲ့ဒုက္ခမရှိတော့ဘူးဆိုင်ကရှိခြင်းဆိုတဲ့ဒုက္ခလေးတောင်ခံစားရပြီဒါပေမဲ့အဲ့ဒီဆိုင်ကရောက်မဲ့စီပြတ်သွားလို့စီဖိုးမရှိလို့လှုပ်ဆမ်းမအောင်လို့ဆိုင်ကရလမ်းကြမှာဘိန်းကပေါက်လို့ပြက်လို့မလို့ဘာဖြစ်လို့တော့ပြောက်လို့ဆိုတော့အဲ့ဒါကဆိုင်ကရှိခြင်းဆိုတဲ့ဒုက္ခကြောင့်ခံစားရတဲ့ဆင်းရဲခြင်းဖြစ်တဲ့အတွက်အဲ့ဒါဒုက္ခလို့ခေါ်တာကွာတဲ့နော်အဲ့လိုလားပါအေးပေါ်ကွာတယ်မင်းအဲ့တော့ဒုက္ခဆိုတာကမရှိလို့ကြုံရသောဆင်းရဲခြင်းဒုက္ခဆိုတာကရှိလို့ကြုံရသောချမ်းသာဒုက္ခကြောင့်ကြုံရသောဆင်းရဲခြင်းပေါ့နော်အဲ့တော့အခုရွေးကောက်ပွဲလည်းနီးလာပြန်ပြီအဲ့တော့ရွေးကောက်ပွဲမှာလည်းပဲနိုင်တဲ့လူနိုင်မယ်ရှုံးတဲ့လူရှုံးမယ်အေးရှုံးတဲ့လူကဒုက္ခရောက်တယ်လို့တွက်ထားပေါ့ဗျာဆင်းရဲခြင်းပေါ့နော်ငါတို့ရှုံးတယ်မနိုင်ဘူးနိုင်တဲ့လူကဒုက္ခချမ်းသာခံစားရတယ်ပေါ့အဲ့နိုင်တဲ့လူကလည်းအဲ့ပြဿနာပေါင်း16000ကိုလူရှင်းရခေါင်းမီလောင်တာတွေဖြစ်ပြီးတော့အာနာမရတဲ့လူကလည်းမရလို့ဆင်းရဲခြင်းဆိုတဲ့ဒုက္ခရောက်မယ်အာနာရတဲ့လူကလည်းအာနာဆိုတဲ့ဒုက္ခကြောင့်နော်ပူလောင်ဒုက္ခတွေရောက်မယ်အဲ့တော့ဒုက္ခရောက်မဲ့လူနဲ့ဒုက္ခရောက်မဲ့လူတိတ်တော့မထူးလာပါဘူးနော်အဲ့တော့ရှုံးရင်ဒုက္ခရောက်မယ်နိုင်ရင်ဒုက္ခရောက်မယ်နော်ကျွန်တော်မိတ်ဆွေများမှာလည်းဒီလိုပဲပေါ့အဲ့ဒါငွေမရှိတော့ငွေမရှိတဲ့ဒုက္ခခံစားရတယ်ငွေရှိတော့ငွေရှိတဲ့ဒုက္ခရောက်တတ်တယ်အိုးပိုင်အိမ်မန်မရှိတော့အိုးပိုင်အိမ်မန်မရှိတဲ့ဒုက္ခဆင်းရဲလိုက်တာအိမ်မန်လေးရပြန်တော့လဲအဲ့ဒီအိမ်အတွက်နော်ဘယ်ဥစ္စာဘလို့ပြောပါပြန်ပြီဟဲ့ရာစီပင်ကဘလို့ဖြစ်လို့အခွန်ကဘလို့ဖြစ်လဲဆိုတဲ့ဒုက္ခလာအောင်မယ်ကားမရှိရင်ကားမရှိတဲ့ဒုက္ခကားလေးပိုင်တဲ့ဒုက္ခချမ်းသာခံစားရတော့အဲ့ကားလေးပိုင်တဲ့ဒုက္ခကြောင့်ရောက်တော့ဆင်းရဲဆိုတဲ့ဒုက္ခနော်အဲ့တော့ကားနဲ့ဒုက္ခရောက်မယ်ကားနဲ့ဒုက္ခရောက်မယ်တိတ်တော့မထူးလာပါဘူးဗျာကဲဘယ်ရောက်တော့မှမသိဘူးအဲ့တော့အင်္ဂါသားသမီးမိတ်ဆွေတွေကံအခြေအနေကတော့တော်တော်ကိုပေးနေပြီဆွေမျိုးသားချင်းကြောင့်ခုနဒုက္ခတွေခံစားရတဲ့ရောင်းကုန်ပစ္စည်းတွေကိုပင်စိမ်းညွန့်ကလေး9ညွန့်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အဝါရောင်တို့လိမ္မော်ရောင်တို့ရွှေရောင်တို့များပါသောအဝိအစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဘဂဝါကုံတော်ကိုအ ਨੇ ဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအပြင်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာကဲအဲ့ဒါအင်္ဂါသားသမီးမိတ်ဆွေများအခုဗုဒ္ဓဟူရာဟုသားသမီးမိတ်ဆွေများလည်းရောက်လို့လာပြီဒီလိုနေ့ဒီမှာကအဝေးပြပနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စတွေအောင်မြင်တတ်တဲ့အစဉ်ပြေချောမွေးတတ်တဲ့ခရီးသွားလိုက်တဲ့ပို့ဆောင်ကြီးကိုဗစ်ကြောင့်တော့ထင်ကောင်းတာပေါ့နော်ဒါပေမဲ့ကို့မှာလာပြီးအစဉ်ပြေတတ်တယ်ချောမွေးတတ်တယ်ဒီကပစ္စည်းဟိုပို့ဟိုကပစ္စည်းဒီတဲ့ကိစ္စတွေကိုယ့်စီကိုလည်းတရင်ကောင်းဧည့်သည်ကောင်းအဆက်အသွယ်ကောင်းရောက်လာတာမျိုးတွေကြုံရတတ်တယ်ဆွေမျိုးသားချင်းတို့ရဲ့တရင်ကောင်းကြားရတတ်တယ်ရေတို့အဖျော်ရမကားတို့ရေရွက်ကုန်နဲ့ပတ်သက်တဲ့လုပ်ငန်းတွေအတိအနံတစ်တန်တော့တဲ့အောက်ကျန်တဲ့လုပ်ငန်းလိုဟာမျိုးတွေပို့ပြီးအကျိုးထူအောင်မြင်နိုင်ပါတယ်ထီဝါဒနာပါရင်6ကနန်း5ကနန်းနဲ့စားတဲ့တီကိုထိုးအောင်ပါဒီလိုနေ့ဒီမှာအိန္ဒိယကြောင့်ပတ်ဝန်းကျင်ကြောင့်လုပ်ငန်းပြိုင်ကြောင့်ဈေးကွက်ပြိုင်နေကြောင့်တော့စိတ်နှောက်ယှက်လေးတွေရှိတတ်တယ်သို့တော့မမတင်းတင်းစူးစမ်းသိကြပါတယ်ဗျာကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ဗုဒ္ဓရောက်သားသမီးမိတ်ဆွေတွေကတပြေညုံလေး6ညွန့်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အကွက်အပြောက်အကြောင်းအကြားတွေများပါသောအဝိအစားသုံးဆောင်တွေကိုအားပြုပြီးတော့ဝစ်စင်သုံးဆွဲပါနောက်တန်ပုတ်တွေကားတာတို့ကို
အနေဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ရင်အဖြစ်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါဗုဒ္ဓရာဟုနော်ကဲကြာတာပရိသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီအနေနဲ့ရကမိတ်ဆွေများအတွက်လည်းဒီအစီအစဉ်လေးကအသုံးတဲ့ကြအကျိုးထူးကြတယ်ဆိုတာပြန်လဲကြားပြရတဲ့အတွက်ဝမ်းသာမိပါတယ်ဗျဒီနေ့ကတော့ကျွန်တော်ဒီဖြင့်အလုပ်လေးတွေရှုပ်နည်းနည်းလေးအချိန်လေးကြက်လို့နည်းနည်းတက်တော့ရနေတာနည်းနည်းလေးအချိန်ရရင်တော့ရတယ်လို့ကျွန်တော်မိတ်ဆွေတွေဘေးတင်လန်းဟောတယ်ဘုဒ္ဓရရအကြောင်းစိတ်ခုံအမြင်ကြောင်းညံလင်းပွင့်ရကြောင်းစကားလက်ဆောင်လေးလည်းပြောတယ်ဟာလားဒီနေ့ကတော့နည်းနည်းတက်တော့ရိုက်တယ်စကားလက်ဆောင်လေးတွေညံလင်းပွင့်စိတ်ခုံအမြင်ညံလင်းပွင့်လက်ဆောင်လေးတွေပြောတယ်ကျွန်တော်တိုင်းပြည်ကျွန်တော်တို့လူမျိုးကျွန်တော်ဗိဒ္ဓတွေမိတ်ဆွေတွေအားလုံးတိုးတက်ကြီးပွားချမ်းသာကဘာအလဲမမရရှိခြင်းတဲ့စကားမျိုးတွေစေနာနဲ့ကျွန်တော်ပြောတယ်ကိုတိတလောက်ကတ်တလောက်ပေါ့ဗျာမင်းဘလောက်နားလဲလို့လဲဘလောက်တက်လဲဆိုတော့တိတလောက်ပြောတယ်တတ်တလောက်ပြောတယ်နားတလောက်ပြောတယ်တကြက်ရှိတော့တကြက်ပေးမှာပေါ့တသိန်းရှိတသိန်းပေးမှာပေါ့သိန်းတစ်ထောင်ရှိရင်သိန်းတစ်ထောင်ပေးမှာရှိတော့တော့ပေးမှာပေါ့အလဟာဒကိုတယောက်ထဲတော့မသုံးပါဘူးကျွန်တော်မိတ်ဆွေလည်းအကုန်မျှတာသုံးပါပေါ့နော်အဲ့တော့စားစရာဆိုလဲကျွန်တော်မျှတာစားမယ်ပတ်စံရှိလဲမျှသုံးမယ်နော်ဉာဏ်ပညာဘုဒ္ဓအတွေ့အကြုံနဲ့ပတ်သက်လာရင်လည်းမျှပေးမှာပေါ့အဲ့တော့ပတ်စံဆိုလဲမျှသုံးမယ်ဆိုတော့ကျွန်တော်မှရှိတဲ့ပတ်စံတွေလည်းမိတ်ဆွေတွေယူသုံးမှာမိတ်ဆွေတွေမှရှိတဲ့ပတ်စံတွေလည်းကျွန်တော်မျှသုံးနော်ဒါလေးကလည်းဟာသအချိန်ရကြက်ပါတယ်ဆိုတဲ့ထဲမှာကျွန်တော်တို့အဖမင်းသင်္ခါဆိုရင်ကျွန်တော်တို့ကစတာအဖတို့ကျွန်တော်တို့ကဒါအဖတွေမြည်ဖို့တွေလိုပါပဲအဖရဲ့အဲ့တော့အဖဒီကျွန်တော်တို့ပဲကျွန်တော်တို့ဒီအဖပဲကျွန်တော်တို့စိတ်ချအဲ့တော့ကျွန်တော်တို့မှရှိတဲ့ပိုက်ဆံဆိုတာလေအဖပတ်ဆံပဲလိုကတော့ယူတာသုံးပါအဲ့လိုပဲအဖပတ်ဆံနေလဲကျွန်တော်တို့ပတ်ဆံလို့သဘောထားမယ်နော်အဖစိလိခဲပြီးတော့မင်းတို့နဲ့နားနေအောင်မယ်ကျွန်တော်တို့ကတလားရှိလို့နှစ်ကြဝင်တာမဟုတ်ဘူးလေအဘကတနေ့ကို2သိန်းလောက်သူ့မှာဟိုဘလူတရတန်းနဲ့ဝင်နေတာလေဆိုတော့ဟုတ်လားသူကတနေ့ကို2သိန်းလောက်ဝင်နေတယ်ကျွန်တော်တို့ကတလားကိုနှစ်ကြတောင်မဝင်ဘူးဆိုတဲ့ဥစ္စာမျိုးမှာကျွန်တော်တို့ပတ်စံနဲ့အဖပတ်စံပဲဒီမှာ2ကြရှိတယ်လူဝင်ယူသုံးတော့အဖအားမနာနဲ့ချီးတာငါတာမဟုတ်ပြက်သုံးတာသုံးမလားအဖပတ်စံလည်းကျွန်တော်တို့ယူသုံးမယ်နော်စိကလေးကမင်းတို့နားနေအောင်မယ်နော်အဲ့တော့မိတ်ဆွေများလည်းအခုကျွန်တော်ကတော့လော့တော့အခုမှလွတ်ခါစားဆိုတော့ဘာမှအလုံးမလုံးပဲရထားတာလဲမလာအိဗီလာကလေးရထားတာဆိုတော့ရှိတာလေးအကုန်ထိုင်ပြီးစားနေတာနော်ပတ်စံလဲနေခါနာလဲနေဆိုတော့ကျွန်တော်မှရှိလို့ကတော့ပေးတယ်အခုတော့မရှိဘူးနော်အဲ့တော့မိတ်ဆွေတို့မှရှိတာလေးလည်းပေးကြဘယ်ရောက်သွားပြီလဲကြာလာပရိသတ်သမီးမိတ်ဆွေများဒီလိုနေ့တွေမှာထူးထူးခြားခြားဝမ်းသာစရာတွေအောင်မြင်မှုတွေကြုံရတတ်တယ်နော်စုတူးပွက်တူးဂုံတူးလိုမျိုးယာတူးတိုးတို့လိုမျိုးတွေကြီးကြီးမားမားအောင်မြင်မှုတွေကဒီလိုကိန်းမျိုးမှလာပြီးကြုံရတတ်ပါတယ်ခမရလုံးဝင်ပေါ့နော်မကြိုးစားပဲနဲ့တော့ဘေးတင်ဆရာပြောတိုင်းဟာချက်လောင်းဆိုပြီးတော့မဖြစ်ဘူးဖြစ်ကိန်းရှိတယ်ကိုကြိုးစားရင်အဲ့ဒီအကျိုးခံစားရလိမ့်မယ်ပေါ့နော်အကြီးအသေးတော့အနေနဲ့များတော့ကွာမှာပေါ့အဓိကငွေကံကောင်းတာငွေနဲ့ပတ်သက်တဲ့လုပ်ငန်းတွေရည်ရွယ်ချက်တွေအစီအစဉ်တွေပိုကောင်းတယ်အကျွေးတောင်းမှာတို့အကျွေးဆက်ဖို့ကြိုးစားတာတို့ပိုက်ဆံချီကျင်တာတို့ဝင်ငွေလာတာတိုးဖို့ကြိုးစားတာတို့ကောင်းတယ်ကြောက်တို့ကားတို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါးကြံကွန်အဲ့ဒီလာမျိုးအလုပ်တွေပို့ပြီးတော့အကျိုးတူအောင်မြင်နိုင်ပါတယ်နောက်လောလောဆယ်မှာတော့ကိုဗစ်ကြောင့်ပေါ့ဗျာအားလုံးကရနေကြတာသို့တော့ကိုယ့်ရဲ့ချစ်သူရဲ့တရင်ကောင်းကြတာတို့အချစ်ရေးအလှပွဲမင်္ဂလာပွဲစီစဉ်တဲ့ကိစ္စတွေဝမ်းသာစရာတို့လာပြီးကြုံရတတ်တယ်ညနေရတော့မိတ်ဆွေတယောက်နဲ့2ယောက်တယ်လီဖုန်းနဲ့ပြောပြီးရည်နေကြသေးတယ်လွန်ခဲ့တဲ့3လလောက်ကသူ့သား2ယောက်ကရှင်းတော့မင်္ဂလာဆောင်တာပရမသား1ယောက်ကဖေဝိုင်လာလိုက်တော့ဆောင်တယ်ဆိုတော့သူအေးပေါ့ကွာဆိုဖေးဆိုပြီးစီစဉ်ပေးတယ်အဲ့ဖေဝိုင်လောက်ကမင်္ဂလာဆောင်ပြီးရောဒီမတ်အေဘီမေလောက်မှာဟိုဘာတွေဖြစ်ကုန်ကြအောင်ကိုဗစ်တွေလည်းဖြစ်ကုန်ရောရိုးနဲ့အဲ့ဒါနဲ့ဒီဂျွန်လာလောက်ကြတော့သားအငယ်တယောက်ကထပ်ပြီးမင်္ဂလာဆောင်မြန်အောင်ဆိုတော့ဖေးကဒေါသတွေပေါက်ကွဲပြီးကျွန်တော်သူကရင်ဖွင့်တာကွာလာပိုင်းမဲ့ရှိသေးတယ်အဲ့လောက်တောင်ဖြစ်နေကြသလားဘလို့ပဲညာဆိုပြီးတော့ဖေးဆိုတော့လေရှူနဲ့သူစီစဉ်ပေးရရှာတယ်အငယ်ကောင်အတွက်အဲ့ဒါလည်းပြီးတော့အခုကိုဗစ်ဒုတိယလိုင်းလည်းပြန်ဖြစ်သွားအောင်ဆိုတော့ကျွန်တော်တော့ညနေရတတိယလို့အဲ့မိတ်ဆွေကြီးနဲ့တော်သေးတယ်လို့ခမရသားအငယ်ကောင်ကလူလင်ပေါ့ပြလို့သူကန်ကောင်းတာပေါ့လို့ခမရတို့စာနာအတိုင်းနေစမ်းမအောင်ကွာမင်းနည်းနည်းခဏစောင့်မအောင်စောင့်လိုက်ရင်အခုကိုဗစ်နဲ့ညှိနေပြီးတော့ဘယ်ချက်နဲ့ပြန်တော့ဘယ်တော့ကဖြစ်သွားမှာဘယ်တော့မှမင်္ဂလာဆောင်မှမသိဘူးဖြစ်သွားမယ်လို့နော်ကဲအဲ့တော့ဂျာလာပိသားသမီးမိတ်ဆွေများလည်းပဲကိုဗစ်ဂျင်းနေကြတဲ့မှာအလှကိစ္စမင်္ဂလာကိစ္စပိုလန်တပင်ကိစ္စအတွက်အခုမလုံနိုင်သေးရင်တော့အခြေအနေကောင်းခွန်လန်းကောင်းကြုံရတတ်တယ်တန်ဖိုးကြီးပစ္စည်းတွေဝယ်မရောက်မဲ့ကိစ္စတို့ကုန်ပစ္စည်းတူလောင်မဲ့ကိစ္စတို့ကောင်းတယ်ကိုကနေကုညီထောက်ပံ့ပေးကမ်းမဲ့ရည်ရွယ်ချက်မျိုးလည်းအောင်မြင်နိုင်ပါတယ်ထိဝါဒနာပါရင်ကိုကနန်းခွန်ကနန်းနဲ့စတဲ့ဒီကိုထိုးအောင်ဒီလိုနေ့ဒီမှာရေတွင်ရေကန်ကိစ္စရေပိုက်ကိစ္စလမ်းနယ်နမိတ်လိုဟာမျိုးတွေအိမ်နီးချင်းလိုဟာမျိုးတွေကြောင့်စိတ်နှောက်ချက်ဖြစ်ရတတ်တယ်စာချုပ်စာတမ်းစင်းစရာအရေးကြီးတဲ့စာပဲစာတမ်းလိုကိစ္စတွေတတိထားပါ
မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့အာလူးလေးတစ်လုံးနဲ့ထုတ်ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကန်တရားရဲ့ပတ်မိုးရရှိစေဖို့အတွက်အဖြူရောင်တို့အနဲ့ရောင်များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးစွဲပါနောက်မြတ်စွာဘုရားရဲ့ဂုဏ်တော်ကိုးပါးကိုအ ਨੇ ဆုံးမိမိသက်စိတ်ရုပ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအားဖြင့်လည်းပဲကန်တရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာကဲဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဗျာအချိန်လေးနည်းနည်းတက်တော့ရိုက်ပါတယ်တက်တော့ရိုက်တဲ့ကြားတွေကမနေနိုင်ဘူးမိတ်ဆွေတွေကိုပြောစရာရှိတယ်ကြလည်းပြောပြအောင်ပြောလိုက်သေးတယ်အဲ့လိုတွေပြောတဲ့အခါကျတော့တချို့ကိစ္စတွေမှာနိုင်ငံရေးစကားပြောတယ်ဆိုပြီးတော့မင်းလုံးနဲ့မင်းနဲ့ဘာဆိုင်လို့လဲမင်းတောက်လို့ပါလဲမင်းနဲ့ဘာဆိုင်လို့လဲမင်းကဘလောက်တိဘလောက်တက်နားလဲလို့လဲနိုင်ငံရေးဆိုတာမလုပ်ဆမ်းပါနဲ့အမေတချို့ကလည်းအပြော့လေးနဲ့တကြလည်းမာမာလေးနဲ့အမိန်ပေးတယ်လို့ပါအာနာပြတယ်လို့ပါဝါပြတယ်လို့နဲ့လာပြီးတော့လာမပြနဲ့နော်ဆိုတော့အဲ့လိုလာမတ်နဲ့ကြိုးကြမတ်နဲ့လူတွေဟိုတနေ့ကတီးတန့်နိုင်ငံရေးရွှေစကားငွေစကားဆိုပြီးတော့တီးတန့်ကိုကျွန်တော်ငါတို့ထိုင်ပြီးပြောထားတာရှိတယ်အဲ့တော့နိုင်ငံရေးပတ်သက်တယ်ဘာလို့ပတ်သက်ရတာလဲနိုင်ငံရေးဆိုင်နေဘာလို့ဆိုင်တယ်လဲမင်းကဘလောက်နားလဲလို့တက်လို့တိလို့လဲနားလဲဘလောက်နားလဲတယ်တက်ဘလောက်တက်တယ်သိဘလောက်သိတယ်နော်အဲ့တွေနိုင်ငံရေးဆိုတာအားလုံးလောက်ကိုလောက်ရမယ်ပတ်သက်တယ်ဆိုပြီးတော့အဲ့ဒါတွေကျွန်တော်ပြောထားတယ်အပြင်းပြင်းနားထောင်ရင်နားထောင်ပေါ့မိတ်ဆွေတို့ခုနားထောင်နေတဲ့အများစုမိတ်ဆွေတွေကတော့ဒါတွေပြောစရာမလိုဘူးဟိုမပြောရပါဘူးပြောစရာမလိုပါဘူးအခုနောက်လို့မင်းအလုပ်ပါလဲဆိုတဲ့မိတ်ဆွေများအတွက်ကိုတီးတန့်၄၅၆ယောက်အတွက်ပေါ့သူတို့အတွက်ကိုကျွန်တော်တနာကြီးကျော်ထိုင်ပြောပေးထားတယ်အဲ့တော့အပြင်းပြေပေါ့နော်အပြင်းပြေနားထောင်ရင်တော့အဲ့တင်ပြမနေ့ကတင်ထားတဲ့ file နိုင်ငံရေးရွှေစကားငွေစကားဆိုပြီးနိုင်ငံရေးဆိုတဲ့စကားကိုခေါင်းစဉ်တက်ပြီးပြောထားတယ်မကြည့်လိုက်ရသေးတဲ့မိတ်ဆွေများအပြင်းပြေကြည့်ကျင်တဲ့ပါဆိုရင်ကြည့်နော်အဲ့ဒါရီတော့ရီနေကြရတာလူတွေတောင်းနဲ့ချီပြီးသိမ့်နဲ့ချီပြီးတော့ရီမောနေကြတယ်အဲ့ဒါနားထောင်ပြီးတော့10ယောက်15ယောက်ကတော့စုပ်ပြတ်တတ်တာပေါ့စိတ်ညစ်ဒါပေမဲ့အဲ့စိတ်ညစ်တယ်ဆိုတဲ့မိတ်ဆွေများလည်းစဉ်းစားနားထောင်ပြီးတော့ဟုတ်ရင်ရီလိုက်ပေါ့သူတို့ပါနော်ကြည်ပြောစရာရုပ်စားကျွန်တော်ပြောစရာစကားတွေပြောတာပြည်သူလူထုပြောစရာစကားပြောတာပြည်သူလူထုပြောသွားမယ်ကဲစနေသားသမီးမိတ်ဆွေများတောက်ကြသားသမီးမိတ်ဆွေများဒီလိုနေ့တွေမှာမတင်မကြမရေမြဆုံးပြခက်တာတွေများတတ်တယ်တောက်ကြသားသမီးတွေနော်သူတို့ဘာပြဿနာမှလည်းဂျားညက်ပြီးကလန်ကလန်ရှင်းရတယ်ရှေ့တူကခက်နောက်ဆိုကခက်ချီတုံချတုံနေများရတယ်အဝဲမအယောင်မအဆုံးပြမလေးတွေငွေမပစ္စည်းမလေးတွေစကားမတာလေးတွေဖြစ်တတ်တယ်ဆိုတာသတိပြုသိကြပါတယ်အထူးသဖြင့်ဆွေမျိုးသားချင်းနဲ့ပတ်သက်ကြောင်းကိစ္စများငွေကြီးကိစ္စကားကိစ္စကွန်ပျူတာကိစ္စများသတိပြုပါအထက်ထိပနတ်တို့လျှက်စစ်ပစ္စည်းတို့ဓာတ်စီဒီဇယ်ဓာတ်တုနှမ်းနွားအဲ့လိုလုပ်ငန်းမျိုးတွေလေလံကန်ထိုက်လိုလုပ်ငန်းတွေဌာနဆိုင်ရာတွေနဲ့ချိတ်ဆက်သွယ်ပြီးလုပ်တဲ့လုပ်ငန်းမျိုးတွေနိုင်ငံခြားလူမျိုးခြားနဲ့ဆက်သွယ်ချိတ်ဆက်မဲ့လုပ်ငန်းမျိုးတွေမှာတော့လာပြီးတော့အောင်မြင်နိုင်ပါတယ်နာမည်ကြီးထမင်းကဆိုတို့တော့ဖြစ်နေတတ်တယ်ဘေးကတော့အထင်နေကြီးပတ်စံနေလာကြီးအကူကြီးလာတောင်းအပူကြီးလာကတ်ဒီမှာလဲပြစရာစိုက်ကားက200တောင်ပတ်စံဘယ်လိုက်ရှာမှမသိစိုက်ကယ်စီဖို့1000ဘယ်လိုက်ရှာမှမသိဖြစ်တတ်တယ်အဲ့တော့ဒီလိုနေ့တွေမှာတောက်ကြသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ပေါင်မုံလေးတစ်ချက်ကဲဆို6ပြားပေါင်မုံလေးတစ်ချက်နဲ့တို့ပြီးရိုက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကန်တရားရဲ့အပံ့မိုးရရှိစေဖို့အတွက်အနှစ်ရောင်းတို့အစိမ်းရောင်တို့များပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဗတောက်ပင်ကြီးတွေမှာရှိသောရုပ်ကစိုးအာယုံပြုတ်ပြီးတော့မေတ္တာပို့တာတိုင်တဲ့ဆူတောင်းခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါတောက်ကြသားသမီးမိတ်ဆွေများတို့ဖြစ်ပါတယ်အခုစနေသားသမီးများအလက်ဒီလိုနေ့တွေမှာကကိုယ်အစွမ်းအစအည်ချင်းကိုပြရမယ်နေမျိုးဖြစ်နေပါတယ်ကိုယ့်ဘက်ကပိုင်ပိုင်နေကြာနာပြည်လုံးနိုင်ရင်ကြာနာအောင်မြင်မှုကြီးမားမားရမယ်နမောနမဲပေါ့ဆာလောက်ခင်လည်းစုံချုံနေတာမှုကြီးတတ်တယ်ဆိုတာလေသတိပြုသိချင်ပါတယ်လက်ဝဲထိုးတယ်လို့ပေါ့သူထိုးကိုထိုးအချိန်တွေထိုးရမယ်ကိုယ့်ဘက်ကပိုင်နေကြိုးစားနိုင်ရင်တော့အောင်မြင်မှာသူရဲ့ကောင်းမယ်အေးကိုယ့်ဘက်ကနမောနမဲပေါ့ဆာဆိုလဲအဆုံးရှုံးကြီးတတ်တယ်ဆိုလေသတိပြုသိချင်ပါတယ်အဲ့တော့ဒီလိုနေ့ဒီမှာလုံးမဲ့ကိစ္စကိုပိုင်ပိုင်နိုင်လုပ်ပါမရရတဲ့ကိစ္စမလုပ်စေချင်ပါဘူးအထူးသဖြင့်အိမ်ပြောင်းနေရပြောင်းအလုပ်ပြောင်းအိမ်သစ်နေရသစ်လုပ်ငန်းသစ်တို့အဲ့လိုကိစ္စတွေမှာအစီအစဉ်အသစ်တွေအိမ်သစ်လုပ်ငန်းသစ်အသစ်စတင်တဲ့ကိစ္စတွေအပြောင်းအရွှေ့အပြောင်းလဲကိစ္စတွေကိုဦးစားပေးတင်ပါတယ်မထင်မှတ်သောကြီးကဲသူတွေအဝေးပြပကြီးကဲသူတွေစီကအကူအညီကောင်းတွေလည်းရတတ်ပါတယ်ထီဝါဒနာပါရင်တစ်ကနန်းသုံးကနန်းနဲ့စားတဲ့ထီကိုထိုးအောင်ဒီလိုနေ့တွေမှာခါတိုင်းနေများတဲ့တော့ကြားမာရေးတို့ထိမိကိုင်းမိအနေလေးတွေဖွားဟဲ့မောက်ချဖြစ်မှမဆိုလိုပါဘူးဒါလေးတွေနီးစပ်တယ်ဆိုတာလေးသတိပြုသိချင်ပါတယ်ခင်ဗျနော်ကဲဒီလိုနေ့တွေမှာစနေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အုံညွန့်ကလေး3ညွန့်နဲ့ရိုက်ပြီးတုတ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကန်တရားရဲ့အပံ့မိုးရရှိစေဖို့အတွက်
အနီရောင်တို့အပြာရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်အရဟံတိဋ္ဌိဆိုပြီးတော့အ ਨੇ ဆုံးမိမိသက်စိတ်ရုပ်ကြီးမှာအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအဖြစ်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျအဲ့ဒါစနေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဒီအစီအစဉ်လေးကအနေနဲ့ရကမိတ်ဆွေများအတွက်ကိုဗစ်ကျင်းနေကြတဲ့ကြားတဲ့ကပဲဒါလေးတွေနဲ့ချိန်ဆပြီးကျွန်တော်မိတ်ဆွေများအတွက်လည်းအကောင်းဆုံးအသုံးချလို့အသုံးတည့်ကြပါစေကိုဗစ်အန်ရကိုလည်းကောင်းစွာကြောအောင်မြင်စွာကြော်လွှတ်ပြီးတော့ကျွန်တော်တို့ကြမ်းကြမ်းမှချမ်းချမ်းသာသာပြန်လည်စုံစည်းဝင်ရရှိကြပါစေအဲ့ဒါလို့ပြန်လည်စုံစည်းနိုင်အောင်လည်းပဲကံဉဏ်ဝရိယအစွမ်းအစများကိုအပြည့်အဝထုတ်သုံးအသုံးချတော်မူနိုင်ကြပါစေဆောင်ကြပါအောင်မယ်နော်